Okay นะအဲ့ဒါဆိုလို့ရှိရင်ပေါ့နော်အခုဆရာဒီပုံမှာပြထားရဲပေါ့နော်အဲ့ဒီပုံလေးကိုဒီနေ့မှာပေါ့နော်ပြန်လာနေတယ်ဘာလို့သွားမလဲဆိုပြပြပေးသွားမယ်ပေါ့နော်ပြီးလို့ရှိရင်ဒီပုံလေးကိုပေါ့နော်ဆရာကိုဒီ message ပေါင်းမှာ comment မှာပေါ့နော်ဒီပုံလေးဆရာတင်ပေးပါဆိုပြီးတော့ပေါ့နော်ဆရာလာပြီး request လုပ်တဲ့အတွက်ကြောင့်မို့ဆိုဒီနေ့မှာတင်ပေးသွားမှာဖြစ်ပါတယ်စနေနေ့လက်မှတ်ညွှန်ပြသွားမှာဖြစ်တဲ့အတွက်ကြောင့်မို့ဒီဗီဒီယိုလေးကိုစနေတက်တဲ့ဆိုရင် like share လုပ်တော့ဖို့မမေ့ပါနဲ့နော်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ပေါ့နော်ဆရာတို့က level ရဲ့ဘေးကနေပြီးတော့မွေး level ရဲ့ဘေးကနေပြီးတော့ဘယ်လောက်ရွှေ့မလဲဆိုလို့ရှိရင် 3cm ရွှေ့လိုက်မယ်နော်လက်မနဲ့ဆိုလို့ရှိရင်ဘယ်လောက်လဲဆိုတော့တစ်လက်မရွှေ့လိုက်မယ်ပေါ့နော်ဒီပေါ့နော်ဆရာတို့ကဒီမှာဆိုလို့ရှိရင်ဂျိုင်းအရှိဂျိုင်းလေးရှိဟုတ်တယ်နော်အရှိဂျိုင်းလေးအောက်ကိုလည်းဆရာတို့ကနေပြီးတော့လက်မနဲ့ဆိုလို့ရှိရင်ဆရာတို့ကနေပြီးတော့60 cm နဲ့ဆိုလို့ရှိရင်ဘယ်လောက်လဲဆိုလို့ရှိရင်2 cm ပေါ့နော်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ပေါ့နော်ဆိုတော့ခဏချဒီဘက်ကချတဲ့မြင်းနဲ့ဒီ level ကချတဲ့မြင်းလေးနဲ့ပေါ့နော်ဆိုတော့နေပြီးဘာလုပ်လိုက်မလဲဆိုရင်ပေကွေးလေးနဲ့ပေါ့နော်ခုလိုလေး white လိုက်မှာဖြစ်ပါတယ်ဝင် white လိုက်မယ်ပေါ့နော် white လိုက်ပြီးသွားပြီဆိုလို့ရှိရင်ဆိုတော့နေပြီးတော့ဒါလေးရပေါ့နော်ဆိုတော့က one shoulder လေးဖြစ်သွားမှာပေါ့နော် one shoulder လေးဖြစ်သွားမှာဆိုရင် double လေးစားပေးရမယ်ဘယ်လောက်စားပေးရမလဲဆိုလို့ရှိရင် cm နဲ့ဆိုလို့ရှိရင်2 cm ပေါ့နော်ဆိုတော့လှမ်းမနဲ့ဆိုလို့ရှိရင်တော့6 ဘာလုပ်လိုက်မလဲဆိုရင် double လေးဘာလုပ်ပေးမလဲဆိုရင်စားပေးရမယ်ပေါ့နော်ဒါလေးပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ဒီလိုလေးရပြီဆိုလို့ရှိရင်ဆိုတော့နေပြီးတော့ double လေးကိုပေါ့နော်ကတ်ကြီးလေးနဲ့ပေါ့နော်ကိုက်ပြီးတော့ထပ်လိုက်မှာဖြစ်ပါတယ်ဟုတ်ပြီဒီလိုကတ်ပြီးသွားပြီဆိုလို့ရှိရင်ပေါ့နော်ဆိုတော့ကဒီ double လေးရင်ဆုံးထပ်လိုက်မယ်နော်double လေးတွေကိုဆိုတော့တိတ်ကလေးနဲ့ကတ်ပြီးထပ်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဆိုတော့ပေါ့နော်ဒီကခဏတော့စားလိုက်တဲ့2 cm လက်မနဲ့ဆို60 double လေးကိုလည်းဆိုတော့ဘာလုပ်လိုက်မလဲဆိုလို့ရှိရင်တိတ်ကလေးနဲ့ကတ်ပြီးတော့ဘာလုပ်လိုက်မလဲဆိုရင် double လေးထပ်လိုက်မယ်နော်ဟုတ်ပြီပြီးလို့ရှိရင်ပေါ့နော်ဒီကရင်ထိတ်ကလေးနဲ့ပေါ့နော်ခုနတော့ငါနေပြီးတော့ဆရာတို့ဒီမှာပေါ့နော်ဒီ level ဘက်ကနေ3 cm လက်မနဲ့ဆိုတလက်မဆင်ထားရဲပေါ့နော်အဲ့ဒီရဲ့အမှတ်ကလေးနဲ့ပေါ့နော်ဆရာတို့ဒီရင်ထိတ်ကလေးနဲ့ကိုဘာလုပ်လိုက်မလဲဆိုလို့ရှိရင်ခဲရလေးနဲ့ဆက်ပြီးတော့ဒါလေးကိုဆရာတို့အနေနဲ့ဘာလုပ်လိုက်မလဲဆိုရင်ဒါလေးကိုခွဲလိုက်မယ်နော်ပြီးလို့ရှိရင်ဆရာကလည်းမလုပ်ခင်ပေါ့နော်ဆရာတို့ဒီနားမှာဆိုလို့ရှိရင်ခုနကဓာတ်ထပ်လိုက်တဲ့အတွက်ကြောင့်မို့နည်းနည်းလေးပေါ့နော်မပြေမပြစ်ကလေးပေါ့နော်ချွန်းချွန်းလေးဖြစ်သွားတဲ့ဟာလေးကိုဆရာတို့ကပေကွေးလေးနဲ့ဘာလုပ်လိုက်မလဲဆိုရင်ပေါ့နော်တိုက်ပြီးတော့ဒါလေးကိုဆရာတို့ကတ်ကြီးလေးနဲ့ကိုက်ထားလိုက်တော့မယ်နော်ကပ်ပြီးတော့ပြီဆိုလို့ရှိရင်ခုနကဆရာတို့ပေါ့နော်ဒီလမ်းဆက်လိုက်တဲ့ဒီဘက်ကမြင်းလေးနဲ့ဆရာတို့ဘာလုပ်လိုက်မလဲဆိုလို့ရှိရင်ဒါလေးကိုကတ်ကြီးလေးနဲ့တောက်လိုက်မှာဖြစ်ပါတယ်ခုလိုလေးပေါ့နော်ကတ်ကြီးလေးနဲ့တောက်လိုက်ပြီးလို့ရှိရင်ဆိုတော့ဒီဘက်ကဓာတ်ကလေးတွေ့လားဒီဓာတ်ကလေးကိုဆရာတို့မထပ်ရသေးဘူးလေအဲ့ဒါလေးကိုဆရာတို့ဘာလုပ်လိုက်မလဲဆိုရင်တိတ်ကလေးနဲ့ကတ်ပြီးတော့ဓာတ်ကလေးကိုထပ်လိုက်မှာဖြစ်ပါတယ်โอเคဒါပြီးလို့ရှိရင်ပေါ့နော်ဆိုတော့ဒီလိုလေးထပ်ပြီးတော့ဒီလိုလေးဟာလာပြီဆိုလို့ရှိရင်ရုပ်စားလေးပေါ့နော်ဆရာနေပြီးတော့စက်ကူလေးစားထိုးမယ်ပေါ့နော်တိတ်ကလေးနဲ့ကတ်မှာဖြစ်ပါတယ်အဲ့တော့ဆရာတိတ်ကလေးနဲ့လည်းကတ်လိုက်မယ်နော်ပြီးရှင်ဒီဘက်ကဥစ္စာတွေလည်းဆိုတိတ်ကလေးနဲ့ကတ်လိုက်ပါမယ်ဟောပေါ့နော်ဆရာခုနကတော့ခွဲလိုက်တဲ့ဒီဘက်ကအစုံမြင်းလေးရနေပြီးတော့အပြင်ဘက်ကိုဆရာတို့ပေါ့နော်စီတီနဲ့ဆိုလို့ရှိရင်25 cm ကနေပြီးတော့ဆရာတို့ဘယ်လိုယူလို့ရလဲဆိုရင်30 cm အထိဘာလို့လို့ရလဲဆိုယူလို့ရတယ်လက်မနဲ့ဆိုလို့ရှိရင်တော့ဆရာတို့10လက်မကနေပြီးတော့12လက်မအထိပေါ့နော်ကိုအစင်ပေကလေးကြိုက်တယ်လို့လေးဘာလို့လို့ရလဲဆိုရင်ယူလို့ရတယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာနေပြီးတော့ဒီမှာဆိုရင်25 cm လက်မနဲ့ဆိုလို့ရှိရင်ဆိုတော့10လက်မလေးဘာလို့လိုက်မလဲယူလိုက်မယ်ပေါ့နော်ယူပြီးတော့ဆိုတော့ဒီမြင်းလေးနဲ့အဖြောင့်လေးတိုင်းဘာလို့လိုက်မလဲထွက်လိုက်မယ်ဒီဘက်ကနေလည်းအဲ့လိုပဲဒီဘက်မှာဆိုရင်ဆရာတို့ပေါ့နော်စက်ကူလေးလိုနေတာဖြစ်တဲ့ကြောင့်မို့ဒါလေးကိုစက်ကူလေးနဲ့ဘာလို့လိုက်မလဲဆိုရင်ထပ်ပြီးတော့ပိုးလိုက်မယ်ပေါ့နော်စက်ကူလိုတာလေးနော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ဆိုတော့ဒီဘက်ထိတ်ကနေလည်းခုနပြောသလိုမျိုးပဲဒီထိတ်ကလေးကနေဘာလို့လိုက်မလဲဆိုလို့ရှိရင်ထွက်လိုက်မယ်ပေါ့နော်ဒီမြင်းလေးနဲ့တစ်ဖြောင့်နေပဲနားလည်မလားဒီမြင်းလေးနဲ့ပါလဲတစ်ဖြောင်းလေးတည်းပဲဘာလို့လိုက်မလဲဆိုလို့ရှိရင်ထွက်ပြီးတော့ခုနပြောရဲပေါ့နော်ဆရာယူလိုမျိုး25 cm ပေါ့နော်လက်ပါနဲ့ဆိုလို့ရှိရင်10လက်မအဲ့ဒါကြောပေါ့နော်အပြောင်းလဲနိုင်တယ်ပေါ့နော်လူပေါ်မူတည်ပြီးတော့ကွမ်ကိုအဆင်ပြေလို့ယူပေးပေါ့နော်25 cm ကနေပြီးတော့30 cm လက်မနဲ့ဆိုလို့ရှိရင်တော့ဆရာဘယ်လောက်လဲဆိုလို့ရှိရင်10လက်မနေပြီးတော့12လက်မအထိဘာလို့လို့ရလဲဆိုရင်ယူလို့ရတယ်ပေါ့နော်ဒီအဲ့လိုလေးယူပြီးသွားပြီဆိုလို့ရှိရင်ပေါ့နော်ဆရာကဒီဘက်ထိတ်နဲ့ဟိုဘက်ထိတ်ကလေးနဲ့ကိုဆရာကနေပြီးတော့ပေါ့နော်ဘာလို့လိုက်မလဲဆိုလို့ရှိရင်ခုလိုလေးမြင်းဖြောင်းလေးဆက်လိုက်မယ်အကယ်၍ပေါ့နော်ကိုကပေါ့နော်အပေါ်ပြန်လန်ပြီးတော့ပြန်လန်နေပေါ့နော်ခုဆရာဒီဗီဒီယိုမှာပြထားရဲပေါ့နော်အဲ့ဒီပြန်လန်တဲ့အတွန့်လေးမလို့ချင်းဆိုရင်ဒီတိုင်းပဲယူလို့ရပြီအကယ်၍ပေါ့နော်ပြန်လန်တဲ့အတွန့်လေးလို့ချင်းနေဆိုလို့ရှိရင်တော့ပေါ့နော်စရောကနေပြီးတော့ဒီဥစ္စာကိုပေါ့နော်အလဲတွဲဝက်လိုက်မယ်တွဲဝက်ပြီးတော့အပေါ်ကိုစရောဘလောက်တက်မယ်ဆိုလို့ရှိရင်လက်မနဲ့ဆိုလို့ရှိရင်2လက်မစင်တီနဲ့ဆိုလို့ရှိရင်5 cm တက်ပြီးတော့အမှတ်ကလေးတစ်မှတ်မှတ်လိုက်မယ်တွဲဝက်ပြီးတော့ဟုတ်ပြီနော်အဲ့လိုလေးမှတ်ပြီးသွားပြီဆိုရင်ဒါလေးကိုပေါ့နော်ဆိုတော့ပေကွေးလေးနဲ့ဘာလို့လိုက်မလဲဆိုလို့ရှိရင် white လေးဒီလိုလေးယူလိုက်မယ်နော်ပြီးလို့ရှိရင်ဆိုတော့ဒီဘက်ကိုလည်းဆိုတော့ကနေပြီးတော့ပေကွေးလေးနဲ့ပေါ့နော် white လေးဘာလို့လိုက်မလဲဆိုရင်ယူမယ်ဒီဘက်ကိုကျွန်တော်ပေါ့နော်ဆိုတော့ကယူတဲ့အချိန်မှာဘယ်လိုယူမလဲဆိုရင်ဒီဘက်ကိုဒီလိုထွက်လေးယူပေးထားမယ်ဒီဘက်ကိုဆိုတော့
နားလည်မလားဒီဘက်ကဘာလုပ်မလဲအခုလိုလေးထွက်လေးဘာလုပ်ပြီးမလဲဆိုရင်ယူထားပြီးမယ်ပေါ့နော်โอเคယူထားပြီးတော့ပြီဆိုလို့ရှိရင်တော့ပေါ့နော်ဆိုတော့ဒီဘက်ကိုစင်တီနဲ့ဆိုလို့ရှိရင်တော့ 17cm လက်မနဲ့ဆိုလို့ရှိရင်ဆိုတော့၄လက်မနဲ့2စိတ်ဆိုပြီးဒီအပြင်ဘက်ကိုဘာလုပ်ပြီးမလဲထွက်ပြီးလို့ရှိရင်ဆိုတော့ဘာလုပ်လိုက်မလဲဆိုရင်ဒီဘက်ကအချွန်လေးမရှိဘူးလားအဲ့ဒီအချွန်လေးနဲ့ဒီထိတ်ကလေးနဲ့ဆိုတော့အခုလိုလေးလာဆက်လိုက်ရမယ်ဟုတ်ပြီအခုလိုလေးရပြီဆိုလို့ရှိရင်ဆိုတော့ဒါလေးကိုဘာလုပ်လိုက်မလဲဆိုလို့ရှိရင်တက်ကြီးလေးနဲ့တိုက်လိုက်မယ်ပေါ့နော်ဟုတ်ပြီကိုက်ပြီးသွားပြီဆိုရင်ဆိုတော့ဒီတောင်းချုံလေးတိုင်းလည်းမလုပ်လိုက်မယ်ဆိုရင်တက်ကြီးလေးနဲ့ခိုင်းလိုက်မှာဖြစ်ပါတယ်အခုလိုလေးပေါ့နော်ဒီဘက်ကိုလေးဆိုတော့ပုံနေတဲ့ဟာလေးကိုအခုလိုလေးခိုက်ထုတ်လိုက်မယ်နော်အဲ့ဒါဆိုလို့ရှိရင်ဆိုတော့ဒီဘက်ကိုကိုက်လိုက်လို့မျိုးပဲဒီကြံတဲ့တစ်ဖက်ကိုလည်းပေါ့နော်ဆိုတော့ကိုက်ထုတ်လိုက်ရမှာဖြစ်ပါတယ်အခုလိုလေးပေါ့နော်သူဆွဲထားတဲ့မြင်းလေးတိုင်းပဲအားလုံးပဲနားလည်မလားဟုတ်ပြီနော်ဒါဆိုရင်အခုလိုလေးရမယ်ပေါ့နော်โอเคဒါလေးကိုမလုပ်လိုက်မယ်ဆိုရင်ကိုက်ထုတ်လိုက်မယ်ပေါ့နော်โอเคဒီလိုလေးရပြီဆိုလို့ရှိရင်ဆရာကနေပြီးတော့အနောက်ချမ်းကိုသွားမယ်ဒါလေးကိုခဏလေးရင်ဆုံးထားထားမယ်နော်โอเคဒါဆိုလို့ရှိရင်ဆရာအနောက်ချမ်းလေးကိုကြည့်ရအောင်ပေါ့နော်ဒါကတော့ပေါ့နော်ဆရာရဲ့အနောက်ချမ်းလေးပေါ့အရှိတုန်းကပေါ့နော်ဆရာဒီလေဘင်းရဲ့မူရင်းလေဘင်းရဲ့ဘေးကနေဘယ်လောက်ဆင်းထားလဲဆိုတော့လက်မနဲ့ဆိုလို့ရှိရင်တလက်မပေါ့နော်စင်တီနဲ့ဆိုလို့ရှိရင်ဆိုတော့ 3cm ဆင်းထားတာဖြစ်တဲ့အကြောင်းမို့ဆိုတော့ဒီအနောက်ကျော်ရဲ့ level ကိုလည်းဆိုတော့လက်မနဲ့ဆိုလို့ရှိရင်တလက်မစင်တီနဲ့ဆိုလို့ရှိရင်ဘယ်လောက်လဲဆိုလို့ရှိရင်3 cm ပေါ့နော်လက်မနဲ့ဆိုလို့ရှိရင်တော့ဆိုတော့ဘယ်လောက်လဲဆိုရင်တလက်မလေးဘာလုပ်လိုက်မလဲလှုပ်ပြီးတော့ပေါ့နော်အရှိချမ်းထွက်လို့အနောက်ချမ်းလေးထပ်ပြီးတော့ဆိုတော့ level ပေါက်လေးဘာလုပ်ပြီးမလဲဆိုရင်ပြန်ပြီးတော့ white ပေးမယ်ပေါ့နော်ဟုတ်ပြီနော်ဆိုတော့အနောက်ကို level ကိုဒီလိုလေးပဲဖောက်လိုက်မယ်နော်ဒီဘက် level ကိုလည်းဆိုတော့ဒီဘက်နဲ့အတူတူလေးပဲဖောက်လိုက်အောင်မယ်ဟုတ်ပြီနော် level လေးတွေဘာလုပ်လိုက်မလဲဆိုတော့ကိုက်ထုတ်လိုက်မယ်နော်အခုလိုလေးဒါဆိုလို့ရှိရင်အနောက်ချမ်းလေးတွေရပြီဆိုလို့ရှိရင်ပေါ့နော်လို့ရှိရင်ဆိုတော့တစ်ချက်ကြည့်မယ်ဆိုတော့အရှိချမ်းလေးကိုပြန်သွားမယ်နော်အနောက်ချမ်းလေး level ပေါက်ကလေးဖောက်ပြီးတော့ရင်ဒီပေါ့နော်ဆိုတော့ကအရှိချမ်းလေးပြန်သွားမယ်ဒီပခုံးလေးရဲ့ထောင်းလေးကနေဒီဘက်အပြင်ဘက်ကိုဆိုတော့ဘယ်လောက်လဲဆိုလို့ရှိရင်လက်မနဲ့ဆိုလို့ရှိရင်တော့ဆိုတော့တလက်မနဲ့4စိတ်ပေါ့နော်စင်တီမီတာနဲ့ဆိုလို့ရှိရင် 4cm ထွက်မယ်ပေါ့နော်ဒီကနေဒီထွက်လိုက်မယ်ပြီးလို့ရှိရင်ဆိုတော့စင်တီမီတာနဲ့ဆိုလို့ရှိရင်6 cm ဘယ်လောက်လဲ6 cm ပေါ့နော်ဆိုတော့လက်မနဲ့ဆိုလို့ရှိရင်တော့ဟိုလောက်ဖြစ်မယ်နှစ်လက်မနဲ့4စိတ်လောက်ပေါ့နော်ဒီရဲ့ဥစ္စာလေးအလဲမတ်ကလေးမှတ်လိုက်မယ်အလဲမတ်ကလေးမှတ်ပြီးတော့ဆရာပေါ့နော်လက်မနဲ့ဆိုလို့စင်တီနဲ့ဆိုလို့ရှိရင်9 cm ပေါ့တက်ပြီးအမတ်ကလေးတစ်မှတ်မှတ်လိုက်မယ်ဘယ်လောက်လဲစင်တီနဲ့ဆိုလို့ရှိရင်9 cm ပေါ့နော်လက်မနဲ့ဆိုလို့ရှိရင်တော့ဆရာတို့ဟာလောက်ရှိမယ်ပေါ့နော်၄လက်မလောက်တော့ရှိမယ်ပေါ့နော်တက်ပြီးတော့မလုပ်လိုက်မယ်ဆိုရင်အခုလိုလေးလောက်လိုက်မယ်ပြီးလို့ရှိရင်ခုနကဒီဘေးကဒီအမတ်ကလေးရဲ့ဘေးကိုပေါ့နော်ဆရာလက်မနဲ့ဆိုလို့ရှိရင်40 cm နဲ့ဆိုလို့ရှိရင်1 cm ရှိလိုက်မယ်ဟုတ်ပြီနော်အဲ့ဒါပြီးလို့ရှိရင်ဆရာပေါ့နော်ဒီဖက်ကိုဆိုတော့ဘယ်လောက်ရှိမလဲဆိုလို့ရှိရင်ခုနကတော့1 cm ရှိထားတယ်ပေါ့နော်လက်မနဲ့ဆို40ရှိထားတာရဲ့ဘေးကိုဆရာကနေပြီးတော့ခုနကဒီဘက်ကရှိလိုမျိုးပဲစင်တီမီတာနဲ့ဆိုလို့ရှိရင်6 cm ပေါ့နော်လက်မနဲ့ဆိုလို့ရှိရင်လက်မနဲ့40လောက်ပေါ့နော်ဘာလို့မလဲဆိုရင်ရွှေ့လိုက်မယ်ပြီးလို့ရှိရင်ဒီဖက်နဲ့မတူတာပေါ့နော်ဒီဖက်ကိုကျွန်တော်ဆရာကနေပြီးတော့အပေါ်ကိုတဝက်ဝက်ပြီးတော့ဘယ်လောက်တက်မလဲဆိုလို့ရှိရင်17 cm တက်မယ်ဘယ်လောက်လဲ17 cm လက်မနဲ့ဆိုလို့ရှိရင်တော့4လက်မနဲ့ပေါ့နော်2စိတ်လောက်ပေါ့နော်အပေါ်တက်ပြီးတော့ဘာလုပ်လိုက်မလဲဆိုရင်အခုလိုလေးပေါ့နော်ဆရာကနေပြီးတော့ဓာတ်ပုံစံလေးဘာလုပ်လိုက်မလဲဆွဲလိုက်မယ်နော်ဟုတ်ပြီနော်ဒီလိုလေးရပြီဆိုရင်ဆိုတော့အနောက်ချမ်းလေးကိုပြန်ယူမယ်အဲ့တော့ပေါ့နော်ဆရာကနေပြီးတော့အနောက်ချမ်းရဲ့သူ့ရဲ့ပမာဏလေးတိုင်းဒီဟာလေးနဲ့လာထိဒီလိုလေးထိလိုက်မယ်တွေ့လားမပေါ့နော်ဆရာကဒီဖက်ကိုလည်းအခုလိုဆရာတင်လိုလေးမလုပ်လိုက်မယ်ဆိုရင်တင်လိုက်နော်တင်လိုက်ပြီးတော့ဆရာဒီထိတ်ကလေးနဲ့ဒီလိုလေးလာဖြစ်နေရမယ်ဒီလိုလေးနားလည်မလားဒီလိုလေးရပြီဆိုရင်ဒါလေးကိုဆရာမလုပ်လိုက်မယ်ဆိုရင်မြင်းဖြောင်းလေးဆွဲထားလိုက်ဒီလိုလေးဆွဲလိုက်မယ်နော်အနောက်ချမ်းလေးပါလာလောက်လိုက်တော့အခုလိုလေးတင်လိုက်တယ်ပြီးလို့ရှိရင်ဆိုအနောက်ချမ်းလေးကိုပဲဒီလိုလေးပေါ့နော်သူရဲ့လက်ပတ်တန်ရှိတိုင်းလေးပါလုပ်လိုက်မယ်ဆိုရင်ဆွဲချလိုက်မယ်နော်အခုလိုလေးရမယ်နားလည်မလားဒါလေးကဘာလဲဆိုရင်အနောက်ချမ်းရဲ့ဘာလဲဆိုရင်ပုံစံလေးပေါ့နော်ဒါလေးကိုစရောနေပြီးတော့ကတ်ကြီးလေးနဲ့ဘာလုပ်လိုက်မလဲဆိုရင်ကိုက်လိုက်မှာပေါ့နော်အရင်လွယ်တယ်နော်ဒါလေးခုလိုလေးကိုက်လိုက်မယ်ပြီးလို့ရှိရင် sir ဒီဘက်ကဟာလေးကိုလည်းဒီလိုလေးညှိလိုက်မယ်ပေါ့နော်ဒီလိုရမယ်ဟုတ်ပြီနော်ဒီလေးရပြီဆိုလို့ရှိရင် sir ကနေပြီးတော့အယုံလေးမှလောက်ပြမှာပေါ့နော်အယုံမှမလောက်ပြခင် sir ဒီဒေါက်ကလေးတွေပေါ့နော် sir ခဏထည့်လိုက်တဲ့ဒေါက်ကလေးတွေမြင်လားအဲ့ဒီဒေါက်ကလေးတွေကို sir ကအရင်ဆုံးထပ်လိုက်မယ်နော်ဒါလေးကိုနော်ဒေါက်ကလေးဘာလုပ်လိုက်မလဲဆိုတော့အရင်ဆုံးထပ်လိုက်မယ်ပေါ့နော်ပြီးရင်ဒီခုနထည့်လိုက်တဲ့နောက်တဲ့ဒေါက်ကိုလေးဆိုတော့ဘာလုပ်လိုက်မလဲဆိုရင်ဒါလေးကို sir နေပြီးတော့ထပ်လိုက်မယ်နော်ဒေါက်ကလေးဘာလုပ်လိုက်လဲထပ်လိုက်တယ်ပေါ့နော်ဒါပေါ့နော်ဆိုတော့ချုပ်တဲ့ချိန်ကြလို့ရှိရင်လည်းဒီဒေါက်ကလေးတွေကိုပေါ့နော်လိမ့်မိန်ပြီးတော့မလုပ်ထားမယ်ဆိုရင်ချုပ်ရမှာပေါ့နော်ဥစားလေးကိုဆိုပေါ့နော်ဆိုတော့ကအလယ်ကနေပြီးတော့တက်တက်လေးခောက်လိုက်မှာဒါလေးကိုမြင်လားဒီဘက်ကဆိုတော့ 11 ထိတ်ကလေးနဲ့ဒီဘက်က11ထိတ်ကလေးနဲ့ဘာလုပ်မလဲဆိုရင်အခုလိုလေးလာပူလိုက်မယ်တွေ့လား
ဟုတ်ပြီနော်လာပူလိုက်ပြီလို့ရှင်ဒါလေးကိုဘာလို့ထားမလဲဆိုတော့တိတ်ကလေးနဲ့ကတ်ထားလို့ရတယ်ပေါ့နော်အဲ့ဒါဆိုလို့ရှင်ဒီရပြီဆိုတော့ပေါ့နော်ဒါလေးကိုဆိုတော့အယုတ်မှအရင်ဆုံးဘာလုပ်လိုက်မလဲဆိုရင်ဝစ်ပြပေးမယ်နော်ဟုတ်ပြီနော်ပြီးလို့ရှိလို့ရှင်ပေါ့နော်ဆိုတော့ကားနေပြီးတော့ဘာလုပ်မလဲဆိုလို့ရှင်ဆိုတော့အယုတ်မှဝစ်ပြတော့မှဖြစ်တဲ့အတွက်ကြောင့်မို့ရှိနေတဲ့ဓာတ်ကလေးတွေကိုဘာလုပ်လိုက်မလဲဆိုတော့ပေါ့နော်ကတ်ကြီးလေးနဲ့ထပ်ပြီးတော့ပေါ့နော်အရင်ဆုံးထပ်လိုက်မယ်နော်အရင်ဆုံးဓာတ်ကလေးထပ်လိုက်ပါမယ်လို့ရှိရင်ဆိုတော့ဒီဘက်ကဓာတ်ကိုလည်းပြီးတော့ဆိုတော့ဒါလေးကိုဘာလို့ပြမလဲဆိုရင်ဝစ်ပြပေးမယ်နော်နောက်ဆိုရင်ဆိုတော့ဒါလေးကိုဒီမှာတွေ့လားဒီခုနကခောက်ထားတဲ့ဟာလေးကခောက်ထားတဲ့အတိုင်းလေးပဲဘာလို့လိုက်မလဲဆိုရင်ထားလိုက်မယ်ထားပြီးတော့ဆိုတော့ဒါလေးပေါ့နော်ရင်ခါတင်ကြလေးဘာလို့လိုက်မလဲဆိုရင်ဝစ်လိုက်မယ်နော်ဒီဆိုတော့ဒါလေးကိုဒီလိုလေးဝင်လာမှာပေါ့ဒါလေးကဟုတ်ပြီနော်လူရှင်ပေါ့နော်ဆရာနေပြီးအတွန့်ပြားလေးထည့်ထားသေးဟုတ်တယ်နော်အဲ့ဒီအတွန့်ပြားလေးတော့ဆိုတော့အပေါ်လေးလန်လိုက်မယ်နော်အခုလိုလေးပေါ့နော်ဒါလေးကအတွန့်ပြားလေးလန်နေတာလေးဒီလိုမှပေါ့နော်ဆိုတော့ကားနေပြီးတော့ပေါ့နော်ကွာနေပြီးဒီလိုမျိုးအတွန့်ဖက်ပြားလေးမလို့ချင်ဘူးဆိုလို့ရှိရင်ဆိုတော့ဘာလုပ်မလဲဆိုလို့ရှိရင်ခွာပေါ့နော်ခုနကဆိုတော့မြင်းဖြောက်ဆိုတဲ့အထီလေးပဲဘာလို့လိုက်လို့ရလဲဆိုရင်ဆွဲလိုက်လို့ရှိရင်ရရပါတော့ခုလိုပုံစံလေးရမှာဖြစ်ပါတယ်တွေ့လားဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆရာပေါ့နော်ဒီအယုံမှာဝတ်ထားလေးကိုဆက်ရိုက်ပြပါမယ်ဒီနေ့ရတဲ့လောက်ပါပဲเนาะဒီဗီဒီယိုလေးကိုချန်နေတက်တဲ့ဆိုလို့ရှိရင် like ရှယ်လို့တော့မမေ့ပါနဲ့เนาะခေတ္တဆိုလို့ရှိရင်ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်